A parte le vuoi fare prima, ma si è cuscusile, si è gi, o gi muile, si è, ma gi muile, ma le cielo, gi muile, ti lo ramo muile, le mio, le mio, che bro, allora ti sa, lo sciuni, ya, no, ya, ya, di, e la, ora, sai, cuci, da, va, da, vai, c'è, ma, di second wave, ma, buono, first we love go so ye mu mishi be me to to cha po kaung ma le ba bla sa ti ya ti ya phit ni le luna le ku sat nong ga na sa tong sa de pu bro mya la le atwa cha mu bo no a ra cha mo le khin nu ni pu bi lo cha po pu bro kaung ne bo no a khu chain so yin di quarantine center ma bo no niya ma law lo daw ma ho bo long wing yi daw ma ho tan thu bi lo twa bi lo lou တဲ့ပုံစံလေးတွေ့ရခါမှာပေါ့နော်။နှခင်နေနဲ့စိတ်မကောင်း။အဲ့တော့ဘယ်လိုလုပ်ရမလဲဆိုရင်နှခင်တို့နဲ့အိမ်ထဲမှာပဲနေဖို့ပဲနှခင်နေနဲ့တိုက်တွန်းချင်ပါတယ်ရှင်။ဒီဒီ COVID second wave မဖြစ်ခင်မှာတော့ delivery fee တင်ပေးရတယ်။ဒီနောက်ပိုင်းမှာဒီဆိုရင်နှခင်ဒီ September လတစ်လလုံး delivery free ကိုလုပ်ချလိုက်တယ်ပေါ့နော်။ဘာလို့လဲဆိုတော့အားလုံးလည်းအဆင်ပြေအောင်အားလုံးလည်းပေါ့နော်။စားနိုင်အောင်တချို့သူတွေကတော့အစားအသောက်ဆိုရင် delivery free ကိုပို့တော့သဘောကျကြတဲ့အတွက်ကြောင့်နှခင်နေဒီတစ်လလုံးကို delivery free ကိုလုပ်ချပေးလိုက်တာပါဟုတ်။အခုဘယ်လိုဖြစ်လဲဆိုတော့တစ်ချိန်လုံးကိုလေအဲ့ရေမွေးနဲ့ရှူတယ်ပြီးကြရင်ဘာပြီးကြရင်လေဟိုရှူဈေးတွေရှူတယ်ဘာဖြစ်လို့လဲဆိုတော့တစ်ချိန်လုံးနေအနက်မရတော့မှအရန်ဆိုရတခါလေးလေကိုယ်ပဲဂရင်းပြက်နေတာလားတခါလေးဘောတော့ခေါင်းတခါလေးပဲဟိုနာပဲပိတ်ချင်သလိုဖြစ်တော့လေအဲ့ cycle တွေကအရန်ဝင်တယ်အိမ်ထဲမှာရှိနေပေမဲ့လည်းဘောတော့ကိုယ်များကူးနေလားဗောကိုယ်များဖြစ်နေလားဆိုတဲ့တန်ရစိတ်ဖြစ်တယ်ဆိုတော့တည့်ရဖြစ်နေတဲ့လူနာတွေကလည်းများတယ်ပြီးကိုယ်နဲ့ထိတွေ့ခဲ့တဲ့လူတွေကလည်းမရှိဘူးဆိုတာလည်းမပြောနိုင်တဲ့အတွက်ကြောင့်လို့ site ကိုတော့ရှိတယ်ဗောတပည့်တစ်ခါလေးမှဆိုကိုယ်အိမ်ရှိမှအဲ့လိုဗောနော်လူနာတင်ကသွားလိုက်တာနဲ့ဟာအပင်နှောင်းမှဖြစ်ပြန်ပြီလဲဆိုတဲ့စိတ်ကတော့ရှိတာဗောနော်ဟုတ်ကိုတိုင်းမော်တော့နန်ကင်အနေနဲ့ကိုပေါ့နော်တန်မြတ်ရှိတဲ့လူနာအနေနဲ့အခုလောလောဆယ်နန်ကင်ကိုတိုင်းနန်ကင်နေနေတယ်နေနေရဆိုတာအခန်းထဲမှာကိုလုံးဝနေနေတယ်ဘာဖြစ်လဲဆိုတော့ကိုကအပြင်နေသွားထားတဲ့အတွက်ကြောင့်လို့ကို့မှာရှိရင်လည်းရှိကောင်းရှိနိုင်တယ်မရှိလည်းမရှိနိုင်ဘူးပေါ့နော်ဒါကြောင့်လို့နန်ကင်အခုနေနေနေတာဆို3ရက်မြောက်တိတိရှိပြီအိမ်ထဲကအိမ်ပြင်တော်မှာအခန်းထဲနေလုံးဝမထွက်ဘူးဘယ်တစ်ချိန်ထွက်လဲဆိုတော့နန်ကင်လမ်းလျှောက်တဲ့အချိန်ထွက်တယ်လမ်းလျှောက်တယ်ဆိုအိမ်ပြင်ပေါ်လမ်းလျှောက်တဲ့အချိန်မှာထွက်တယ်ဆိုကိုကိုယ်တိုင်ဒီခန်းထဲမှာ10ရက်တိတိနေမယ်လို့နန်ကင်အနေနဲ့လုပ်လိုက်တယ်ဘာဖြစ်လဲဆိုတော့ကိုကိုယ်တိုင်ဖြစ်မှလည်းမသိ week မှာ week တော့လုံးဝမဖြစ်ဘူးကိုကိုယ် cycle ဖြစ်နေတာပေါ့နော်ဒါကြောင့်နန်ကင်တို့အနေနဲ့ကိုကိုယ်တိုင်ပေါ့နော်ကိုကိုယ်တိုင်အဲ့လိုကူးစက်ခံရပြီလို့ကိုကိုယ်ယုံကြည်တယ်ဆိုရင်အိမ်ထဲမှာပဲဒီကြီးကြီးတိုင်းအရသာများရှိသေးလားအနက်ပျောက်သွားပြီလားအနက်နေပျောက်သွားပြီအရသာမရှိတော့ဘူးဆိုရင်ပေါ့နော်နီးစက်ရာစေးပေးစေးကန်းတာမှမဟုတ်ပေါ့နော်ဆက်သွယ်ရမယ့်ဖုန်းဆက်သွယ်တဲ့နဲ့ဒါမှမဟုတ်ကိုကိုယ်တိုင်ပေါ့နော်ပေါ့ quarantine ကိုကိုယ်တိုင်ဝင်ခြင်းနဲ့ဆိုရင်လည်းခင်လိုမျိုးခန်းထဲမှာပဲနေမယ်ဟိုဘသူနဲ့မှလည်းအိမ်ရသူနဲ့လည်းစကားမပြောတော့ဘူးပြောပြီဆိုတော့သူနဲ့ဟိုဝေးမှာပဲပြောတော့တယ်ပေါ့နော်အခုလောလောဆယ်ကလည်းခင်အဲ့လိုပဲနေနေတယ်ပြီးတော့အစားအသောက်ကိုအားရှိအောင်စားတယ်ပြီးတော့ခန်းထဲမှာနေတော့တခါလေး site ကိုတော့ဖောက်တယ်ပေါ့နော်အဲ့လိုမျိုးတော့ရှိတယ်ပေါ့ဟုတ်အခုလောလောဆယ်နဲ့ဒီဝင်လာ3ရက်လောက်အချိန်မှာတော်တော်လေးလုံးပြီးဖြစ်တယ်ပေါ့နော်အဓိကပါလဲဆိုရုပ်ရှင်တွေကြည့်ဖြစ်တယ်ရုပ်ရှင်တွေကြည့်ဖြစ်တယ်ပြီးရင်စာရင်းတွေလုပ်တယ်ပြီးစာရေးဖတ်တယ်စာဖတ်တယ်ပြီးဗီဒီယိုကလစ်လေးကိုကိုယ်တိုင်ပေါ့နော်ကင်မရာထောင်မှရှောက်ရှောက်ရိုက်ဖြစ်တယ်ပြီးကြတငယ်ချင်းတွေဗီဒီယိုကောပြောဖြစ်တယ်ပြီးဖះတရားပို့လို့ဖြစ်တယ်ပေါ့နော်ဒီလိုအချိန်မှာဘာလို့လဲဆိုတော့အခန်းထဲမှာကိုယ်ကိုယ်တိုင်တယောက်တည်းဖြစ်တယ်တငယ်ချင်းတွေလည်းမတွေ့ရတဲ့အခါမှာ site ကိုတွေဝင်လာတယ်ဒါကြောင့်လည်းနေခင်တို့နေနေပေါ့နော်အဲ့လို quarantine ဝင်မယ်ဆိုရင်လည်းအစာအုပ်တွေယူသွားကြပါစာအုပ်စာပွင့်ဖတ်ကြပါပြီးကြရင် online မှာပေါ့နော်လေ့လာစရာရှိရလေ့လာကြပါလို့နေခင်နေလည်းပြောခြင်းပါဒါတော့နေခင် daily လုပ်နေတဲ့ routine ပေါ့နော်အခု3ရက်မြောက်နေမှာကိုကိုယ်တိုင်လုပ်နေတာပေါ့ဟိုအနက်မရလည်းမဟုတ်အနက်ရတယ်နေမကောင်းတာလည်းမဟုတ်နေကောင်းတယ်ဒါပေမဲ့ကိုကိုယ်တိုင်စိတ်ကအဟိုနေခြင်းနဲ့စိတ်လေးပေါက်တယ်တဲ့တကြောင်နေခင်နေအဲ့လိုနေနေတာပေါ့နော်ဟုတ်အပါထားလည်းဝယ်ထားပြီးနောက်မှရှိရခုရှူစည်းလည်းရှိရရေမွေးလည်းရှိရမရေမွေးတာမှလည်းချိန်တော့ရေမွေးရဒီလိုတော့မမွေးတော့လေဒီမျိုးဒီမျိုးကဲပြီးတော့အဲ့လိုဒီစားလည်းရရှူနေရပါတော့ရောရသေးရဲ့လားတကစိုက်ကိုဖြစ်တာပါဒါတော့ right ဖြစ်မှာပါဟုတ်သူကနှာခေါင်းထဲကနေယူရတဲ့အတွက်ကြောင့်ဘယ်လိုပဲဖြစ်ဖြစ်နှာခေါင်းထဲဟိုတော့မှနော်ဟုတ်ပြီမဲ့နိုင်ငံငယ်တော့စာနှာခေါင်းထဲမှာလေအဲ့လိုမျိုးပေါ့နော်အမွေးလေးတေးလေးဝင်လာအောင်မှအရန်နေရခက်တယ်ဥပမာနှာခေါင်းထဲဟိုးအနောက်ထဲကြီးစေးရတဲ့ခါမှာပေါ့နော်နေရလဲခက်မယ်နာရလဲနာတဲ့ပုံစံလဲပေါ့မယ်ပေါ့ဒါပေမဲ့အဲ့ဒါကိုမကြောက်ကြပါနဲ့လို့အဲ့ဒါရှင်းမှပဲကို့မှာ positive လား negative လားဆိုတာသိမှာပေါ့နော်အရင်တော့ဆို quarantine ဆိုရင်အရက်20ဝင်ရတယ်အခုချိန်ဆိုရင်ရက်ကို short လိုက်တဲ့ခါမှာပေါ့နော်ပို့ပြီးတော့လဲအဆင်ပြေလာတယ်ပြီးတော့အခုဆိုရင် quarantine ထားဖို့ hotel တွေကလည်း free တွေပေးတော့မှာဖြစ်တဲ့အတွက်ကြောင့်ပေါ့နော်နေခင်တို့အနေနဲ့ပို့ပြီးတော့ကောင်းနေပေါ့ဒါပေမဲ့တစ်ဖက်မှာတော့နေခင်တို့အနေနဲ့ဒီဆရာဝင်ရတော့လုံလောက်မရှိတာတော့နေခင်တို့နေပေါ့
เนาะเออဒါတော့เนเน1 day เสียတစ်ခုပါအဲ့ဒါတွေကတော့ဟုတ်